सबैलाई प्रभु येशू ख्रीष्टको नाममा जय मसीह। आज हाम्रो ब्याङ्ककमा भएको एमसिए मण्डलीबाट म नेपाली भाषाबाट बिहान गुरुले प्रचार गर्नुभएको बाइबलका पथहरू म नेपाली भाषाबाट उल्था गर्न जाँदैछु। बाइबलका पथहरू हाम्रो गुरुजी ऊ जमिनद्वारा हामीलाई यसरी वचन दिनुभयो कि उत्पत्ति 28 अध्यायको 1 पददेखि 30 पदमा हामी पढ्यौँ भने यहुदाको जीवनमा साथै यहुदाको 3 छोरा साथै उसका एउटी बुहारी र साथै बुहारीको नाउँ हो कि तामार भन्ने नाउँ गरेको बुहारीको जीवनलाई हामी त्यहाँ देख्दछौँ बाइबलका पथहरूमा। यहाँ हामी महत्त्वपूर्ण कुरा के देख्दछौँ भने जसरी तामारले आफ्नो ससुराको इच्छा अनुसार उहाँले सन्तान जन्माउनु पर्ने थियो, तर पनि उसका यहुदाका जेठा छोरा पनि उहाँ दुष्ट भएको कारणले परमेश्वरले उसको प्राण हर्नुभयो र माइलो छोराको पनि परमेश्वरले फेरि उसलाई प्राण हर्नु उसको प्राण हर्नुभयो र तामार सन्तान नभएको कारणले ससुराको इच्छा र परमेश्वरको इच्छा चाहिँ यही नै थियो कि यहुदाको कान्छा छोराबाट उहाँले सन्तान जन्माउनु पर्ने थियो, तर पनि यहुदाको कान्छा छोरालाई उहाँले नपाउँदाखेरि उहाँले आफ्नो परमेश्वरको इच्छा र साथै ससुराको इच्छालाई पालन गर्नुको निम्ति उहाँले ससुराबाट यसरी छोरा जन्म फेरि एउटा सन्तान जन्माएको हामी देख्दछौँ। र यहाँ ठुलो महत्त्वपूर्णको कुरा चाहिँ परमेश्वरको इच्छा यही नै छ कि जसरी पनि आफ्नो सन्तानहरू जन्माउनु र संसारमा परमेश्वरले सृष्टि गर्दादेखि नै संसारमा भरिँदै भरिपूर्ण हुँदै र सारा फैलाउँदै जानु भनेर यसैको कारणले उहाँले यसरी आफ्नो ससुराबाट छोरा जन्माएको हामी देख्दछौँ। အဲ့တော့ယုံကြည်သူမဟုတ်ဘူးမေတ္တာဆောင်တဲ့သူမဟုတ်ဘူးတမာတရားနဲ့သွားတဲ့သူမဟုတ်ဘူးနားလည်ဖို့အရေးကြီးတယ်ဒီနေ့ကျွန်တော်အမှန်နဲ့တည်နေတော့အမှားကြီးဖြစ်တည်နေအများကြီးရှိမှာပါဟုတ်တယ်ဒီလိုဆိုးတယ်ဒီလိုကောင်းမှန်တယ်ဒါပေမဲ့တင်မေရေရှက်ရှက်ပြောစရာကတော့မရှိဘူးဗျတင်စကားကမေတ္တာနဲ့စကားပြောတတ်ဖို့ရေးကြီးတယ်လို့ပြောရှင်အသင်းတော်မှာအဲ့ဒီမေတ္တာကလိုနေတယ်လို့က
सालिनले एक सालमा एकपालि गर्ने, हाम्रो हर सालमा गर्ने सुसमाचारको तालिम लाग्दैछ। यो हाम्रो डिसेम्बरमा पर्नेछ र यो डिसेम्बरमा गर्ने तालिमको निम्ति चाहिने सहयोग र सबै कुराको सहयोगको निम्ति हाम्रो गुरुजी जमिनद्वारा उहाँले बोल्नुभएको हामी हेर्न जानेछौँ। मिङ्ला भा चमामा खाउनेम्बा को चमा बिनामा त्यो छैन रेसिया र चमा रो ब्याङ्क एमसिए ते नम्बर सिनियर प्रोफेसर रेभेन चौटा सोमेन फिप मिङ्ला भा सिया मिङ्ला भा यखु ती चमा रो थाइ नङ्गामा भनौँ यो चिनेर चाउया मे पत्ता तिस्या ति यौजी पिरे भा भा तिन्या पे छैन तिस्या तटेङ्गा डो छिचेरो बिस्या मसि बाबु लो ဘာကြောင့်လဲဆိုတော့တည်င်းပေါင်းမြောက်များစွာလဲရောက်နေပြီးသားဖြစ်ပါတယ်ဆရာဆိုင်လဲခရီးပြုတယ်ရုပ်ကြည်သူများဆူတောင်းဖို့လဲပြောထားပြီးဖြစ်တယ်အဓိကကတော့ဘုရားရှင်ဘာလုပ်နေတယ်လဲဆိုတဲ့အပိုင်းနဲ့ဘုရားခင်နိုင်ငံတော်သာ၍ခြေပြန့်ဖို့ပဲဖြစ်မယ်လို့ဆရာအနေနဲ့မှာချင်ပါတယ်ဟုတ်ကဲ့ရှင်ကျမတို့ဒီကျမတို့အတင်းတော့အဆောက်အဦပေါ့နော်ဆရာပြောင်းရွှေ့တာလည်းမကြသေးဘူးနောက်ပြီးကြကျမတို့အတင်းတော့မှာလည်းသရှင်ဂျေဇုဂျေဇုတော်ကြောင့်သာကျွန်တော်တို့ပြောင်းရွှေ့ရခြင်းဖြစ်တယ်။ကိုကြစိတ်တွေလည်းများတဲ့အခါကျတော့အခုကနိုဝင်ဘာရောက်နေပြီလေနော်။ဆရာခါကျတော့ကျွန်မဒီကျွန်တော်နေ့စဉ်ပြုတဲ့ပြုလုပ်တဲ့ crusade ရှိလာမှာဖြစ်တဲ့အခါကျတော့ဒီအခုထိုင်းနိုင်ငံမှာဖြစ်ပြနေတဲ့ရေကြီးရေလွှမ်းမှုအခြေအနေနဲ့ဒီအခြေအနေတွေကြားမှာဘယ်လိုလဲဒီ crusade ကိုပြန်လုပ်ချင်ပါလားဆိုတဲ့အကြောင်းအရာနဲ့ပတ်သက်ပြီးဆရာတစ်ချက်လောက်ပြောပြပါဦးဆရာ။ဟောကျေးဇူးတင်တယ်ဒီစကားလေးကိုပဲဆရာအနေနဲ့အထူးပြောချင်ပါတယ်လို့။တရားတစ်ခင်အလိုတော်ကတော့လူအပေါင်းတို့ကယ်တင်ခြင်းတို့ရောက်ပြီးတမာတရားကိုရဖို့ပဲဖြစ်တယ်။ဒါကြောင့်မလို့ကယ်တင်ခြင်းရခြင်းတကယ်လို့ရောက်ခြင်းနဲ့တမာတရားကိုရခြင်းမှုကတော့အသင်းတော်ရဲ့ယူပါရုံပဲဖြစ်တယ်လို့ပြောချင်တယ်။ဟုတ်ပါတယ်။ဒီနှစ်ဆန်းလောက်ကစပြီးတော့မှအသင်းတော်ပြောင်းဖို့အတွက်ခက်ခဲတွေမျိုးများစွာရှိခဲ့သောအရာလေးပဲဘုရားကကျေးဇူးတော်နဲ့အသင်းသူတင်သားများကြီးပုံမော်မများဝိုင်းပြီးဆုတောင်းပေးခြင်းပါဝင်ပေးခြင်းအဖြစ်လွယ်လွယ်လေးပါပဲလို့ဒီနေရာကိုကျွန်တော်ပြောင်းလာခွင့်ရတယ်လွယ်ကူစွာနဲ့ရတော့ဘုရားရှင်နာမသည်ပုံချပါစေဘုရားပြုတဲ့အရာကအောင်စရာကောင်းတယ်ဒါနံပါတ်1နံပါတ်2အခုချိန်မှာရေကြီးပါတယ်
ရေးကြည့်တယ်လို့ပြောတော့အားလုံးလည်းတိုင်းနေပြည်တွေအားလုံးကစိုးရိမ်ကြတယ်ဆူတောင်းပေးကြတယ်ပြီးတော့တည်င်းမေးလာကြတယ်ခက်ခဲသလားလို့ပြောရင်ခက်ခဲတာပေါ့သို့သောအဲ့ဒီခက်ခဲခြင်းကကောဧဝံဂေလိကိုတားမလားဆိုတဲ့မေးခွန်းဖြစ်လာတယ်တားလို့မရပါဘူးဒါကြောင့် MC အတင်းတော်အနေနဲ့ဆိုလည်းကောင်းဆရာတို့နှလုံးသားအသေးသေးတင်တာအားလုံးနှလုံးသားကတော့ဒီဇင်ဘာလ3ရက်4ရက်5ရက်ကတော့ဧဝံဂေလိတရားဟောဖို့ကိုထိုင်းနိုင်ငံမှာဘာကောင်းမျိုးမှာတော့လုပ်သွားဖို့ဆုံးဖြတ်ထားပါလေ။ Okay ရှင်ဒီနေ့ဒီဆရာတို့ဆုံးဖြတ်ထားတဲ့အတိုင်းဒီနေ့ကဘယ်ဘယ်မှာလိုကယ်နေ့ကျမှာတော့ဟိုတယ်တွေမှာပြုလုပ်တယ်ပေါ့နော်ဒီနေ့ကဒီရေလွှာရေကြီးတဲ့အခြေအနေနဲ့ပတ်သက်ပြီးလူတွေကလာဖြစ်မလားမလာဖြစ်မလားအဲ့လိုမျိုးစိုးရိမ်မှုကြတဲ့မှာပေါ့နော်ဒီနေ့မှာရောဟိုတယ်တွေငါပြီးလုပ်ဖို့အစီအစဉ်ရှိလားလို့ဆရာတို့ပဲဟိုတယ်တွေငါထားပြီးပြီလဲဆိုတဲ့အရာတွေချက်လိုက်တယ်ဒီရာကိုလည်းနည်းနည်းပြောပြချင်တယ်။ဘာကြောင့်လဲဆိုတော့ခက်ခဲမှုနဲ့လောကဓာတ်တရားဆိုတော့လောကထဲမှာတော့ဖယ်လို့မရဘူး။သို့တော်လည်းပဲဘုရားရဲ့ဗိသိက်ခံတော်သူဘုရားကိုချစ်တော်သူရဲ့အသက်တာမှာတော့နိလန်းဆိုတာအမြဲတမ်းရှိပါတယ်လို့။ဒါကြောင့်မလို့လုံမယ်လို့ဆုံးဖြတ်တဲ့အပေါ်မှာအသင်းသူတင်သားများရဲ့ဝိုင်းပြီးတော့ဆူတောင်းခြင်းရည်ကြီးတယ်ဆိုတဲ့အဖြေနဲ့စင်ကြေကိုပေးမဲ့အစားရည်ကြီးလေဘုရားတခင်လမ်းဖွင့်ပါပဲဆိုတဲ့နှလုံးသားနဲ့လုပ်ရင်ဘုရားတခင်အောင်မြင်ခြင်းကိုပေးမယ့်အရာဖြစ်တယ်လို့ပြောနေတယ်။ဒါကြောင့်မလို့အသင်းတို့တင်သားများကိုဆက်ပြီးတော့အာမခံချက်ပေးချင်တာကတော့ဘုရားတခင်ပေးတဲ့ဒီဇိုင်းမိုက်မှတ်ယူပါရုံကိုပဲသွားရအောင်လို့ဒါကြောင့်မလို့ခက်ခဲမှုရှိမယ်ရေကြီးခြင်းရေကြီးမယ်ရေမကြီးခြင်းမကြီးဘူးအရေမကြီးဘူးဒါကိုတော့အသင်းတော်အနေနဲ့ဒီဇင်ဘာ3 4 5မှာတော့တရားဟောပွဲကြီးကိုတော့ကြီးမားစွာနဲ့ဘုရားသခင်လက်တော်ကိုမြင်ဖို့ရန်အတွက်ဒီအချိန်မှာဘာဖြစ်ကြီးတော့လက်တော်ကိုမြင်ဖို့ရန်အတွက်ယူပါထားတယ်။ဒီယူပါရောအတိုင်းလဲဘုရားသခင်လမ်းပြမယ်လို့အကျွင်းမဲ့ယုံကြည်တယ်။အသင်းတော်ကဥဆောင်နေတဲ့အမှုတော်ဆောင်တွေရောအသင်းသူအသင်းသားတွေလည်းတပိုင်းတနိုင်တကယ့်ကိုပဲယူပါအစ်စ်နဲ့လုံချမ်းမှာဖြစ်တယ်။ဘာဖြစ်ကြီးတော့ခက်ခဲမှုကိုဖြတ်ချမှာဖြစ်တယ်။သို့တော့အဲ့ဒီဖြတ်ချင်းမှုကဘုရားနာမနဲ့ဖြတ်မှာဖြစ်တော့ကြောင့်ဘုရားကလှုပ်ဆောင်သွားမယ်လို့အကျွင်းမဲ့ယုံကြည်ပါတယ်။ကဲရှင်ဒီနှစ်ကောဆရာဒီလူကြီးပေါ့နော်ဘယ်တော့တော့လာမယ်လို့ဆရာညွန်မန်းတယ်လို့ပြောဆရာကန်တတ်တော်ဟိုမျိုးဆရာညွန်လင်းထားတယ်ပေါ့နောက်ပြီးကြတော့ခရစ်စီလုပ်ဖို့အတွက်အလူတွေလည်းဒီနှစ်ကုန်ကြမဲ့စိတ်ပြန်ဘယ်တော့များဆရာတို့ပြန်တော်မယ်ဆိုဟုတ်ကဲ့ပါ။အော်ဒီနှစ်လဲကျွန်တော် Alexander Hotel မနှစ်ကလုပ်ခဲ့တဲ့ Alexander Hotel မှာပဲလုပ်ဖို့ဆုံးဖြတ်တဲ့ Rankham High Soy၄၀နဲ့မှ၉လ50လောက်ပြီပါဝတ်ချက်လောက်မှရှိတယ်ဘာကပိလမ်းဆုံးနားလောက်မှပေါ့နော်အဲ့ဒီမှာရှိပါတယ်အဲ့ဒီမှာတော့သွားပြီးတော့မတ်ကြံလို့ခေါ်တာပေါ့ဆိုတော့ဇပေါ်ငွေပေးထားပြီလူဘလောက်မှန်းထားတယ်လဲဆိုရည်ရွယ်ချက်ကတော့လူ300ယုံကြည်သူကောမယုံကြည်သူကောပေါင်းရင်300ပေါ့ဆိုတော့ဒီကအတင်းသားအမှုတော်ဆောင်အယောက်50 60လောက်နဲ့လူပေါင်းမေတ္တာမိတ်ဆွေ250ပါဝတ်ချက်လောက်တော့ဆူတောင်းထားတယ်ရောက်အောင်လဲဘုရားကပို့ဆောင်မယ်လို့အကျွင်းမဲ့ယုံကြည်တယ်။ဒါကြောင့်မလို့အသင်းတော်ကအဲ့ဒီမှာသွားပြီးမတ်ကြံလို့ခေါ်တဲ့ advance နော်သူတို့ကသွားပြီးဆရာငွေလည်းပေးထားပြီးတလပဲကျန်တော့တယ်တလတော့ကျန်မအောင်တကယ်လို့29ရက်လောက်ပဲကျန်တော့တယ်သို့တော်လည်းပဲဘုရားသခင်အောင်ဘုရားမဆောင်မယ်ဘုရားဖြစ်တယ်လို့အကျွင်းမဲ့ယုံကြည်ပါ။ကုန်ချက်စည်းကိုစဉ်းစားတဲ့အခါမှာတော့ဘုရားသခင်ကမနှစ်တုံးကလည်းဒုနည်းတူစွာပဲပေါ့နော်။ကုန်ချက်စည်းကိုပြောပြီးတော့မှဆူတောင်းတယ်ဘုရားသခင်နဲ့ရှာတဲ့အခါမှာဘုရားသခင်ကသာရကြီးတဲ့ဘုကိုပြုတယ်။ကုံချခြေကမနှစ်တော့ဘတ်ရှစ်သိန်းကျော်ရှိတယ်။ဒါပေမဲ့ဘတ်တန်းကျော်ဘုရားသခင်မဆာတဲ့ဖရာဖြစ်တယ်။ဒီနှစ်လဲဘတ်ရှစ်သိန်းကျော်တော့ဘုရားဆရာမှန်တယ်ဘတ်ရှစ်သိန်းလို့ပြောတာတော့ဒေါ်လာ3000နီးပါးလောက်တော့ရှိတာပေါ့။2000နဲ့8000 2900ပါဝင်ချက်လောက်ရှိတယ်။ဆိုတော့ဒီကဘာညီကိုမော်မားနဲ့နားလည်အောင်ပြောတာဖြစ်ပါတယ်။ဒေါ်လာ US ဒေါ်လာ2000 2000နဲ့8000လောက်ကုံချခြေရှိတယ်။ဒါပေမဲ့ဒီကနေ့ဘုရားရှင်ကဒေါ်လာ900ကျော်ပေးထားပြီးသားဖြစ်တယ်အာမင်ခရုစိတ်တွေ900ကျော်ပေးထားပြီးနောက်ထပ်ဘာမှမကြံတော့ဘာမှမကြံတော့အဲ့ဒါဘုရားသခင်လုပ်တော်မှာဖြစ်တယ်လို့เนาะဒါကြောင့်မလို့ညီကုံမော်နမတွေကုန်ချစိတ်ကဘုရားသခင်အတွက်အရေးမကြီးပါဘူးနှလုံးသားကအရေးကြီးတယ်လို့ပြောချင်တယ်နှလုံးသားတူသောကြောင့်အဲ့ဒီနှလုံးသားမှာထပ်ပြီးတော့မှသစ်ဆူတောင်းပေးဖို့အားပေးချင်တယ်သစ်ဆူတောင်းခြင်းအမှုပေါ်မှာဘုရားသခင်တင့်အတွက်အလုံးလုံးလာလို့ရှိရင်အလုံးဝပို့ပါတင်တနာလို့တော့ MCU မပို့ပါနဲ့အာ MCU ငါတို့မှမကူရင်လေဒုက္ခပဲဆိုနှလုံးသားနဲ့မကူပါနဲ့ဘုရားကိုသနာဖို့မဟုတ်ဘူးဘုရားကိုပူဇော်ခြင်းဖြစ်သောကြောင့်ဘုရားတကယ်ယူပါရဖို့ရတော်သူရဲ့အသက်တာဘုရားတကယ်အမှုတော်ကိုနှလုံးသားနဲ့ပါဝင်ခြင်းနဲ့ညီကောင်မအရောက်တိုင်းပါဝင်လို့ရတယ်လို့
ဒါလေးကိုတော့ပြောချင်မှာမနှက်ချီတော့မဟုတ်ပါဘူးလို့နှလုံးသားအမှန်ကိုသင်ပြတာဖြစ်တယ်ဆိုကြောင်းပြောပြစေ။ဟုတ်ကဲ့ဆရာ Miss Little ပေါ့နော်ဒီကဘာရရမှာရှိရဲ့ယုံကြည်သူကြီးကိုမှမရဝိညာဉ်တွေကြောက်စနေတဲ့ဝိညာဉ်တွေချစ်တဲ့နှလုံးသားနဲ့စူတောင်းပေးခြင်းဖြစ်တော်လကအလူဝင်ပြဖို့ခြင်းတော်လကကျမတို့ရဲ့ခရစ်စိတ်မှာကြွဲပါဝင်တာဖြစ်တယ်ပေါ့နော်။အခါကျတော့ဒီနှစ်မှာလည်းဒီတကယ်လို့များကဘာရရမှာရှိရဲ့ယုံကြည်သူများကျမတို့ဒီခရစ်စိတ်အတွက်လူဝင်ပြဖို့ခြင်းနဲ့ဒီလိုများရှိလို့ရှိရင်ဘယ်အကောင့်မှာပို့ပေးရမစတဲ့ချက်တော့ပြကြပါဆရာ။ကျေးဇူးတင်ပါတယ်လို့နှစ်တိုင်းနှစ်တိုင်းပါဝင်တဲ့ညီကိုမောင်နှမတွေမြောင်များစွာရှိတယ်။လူလည်းမသိဘူးတွေ့လည်းမတွေ့ဘူး website ထဲမှာကြည့်ပြီးမှပါဝင်တဲ့ညီကိုမောင်နှမတွေလည်းမြောင်များစွာရှိတယ်။လူသိတယ်အတန်ကြားဘူးတယ်အလူငယ်ပို့တဲ့သူတွေလည်းရှိပါတယ်လို့မြန်မာပြည်ဒေကနေပြီးတော့မှကမ္ဘာမှာအစင်းရဲဆုံးလို့သမတ်တိုင်းချင်းခါရတဲ့နိုင်ငံဖြစ်တဲ့မြန်မာပြည်တဲကနေပြီးတော့မှလည်းကြီးမားတဲ့လူဝင်ပို့တဲ့သူတွေလည်းမြောက်များစွာရှိပါတယ်။ဘုရားသခင်အောင်စီအလုပ်တဲ့ဖရာဖြစ်တဲ့တော့ကျွန်တော်နှလုံးသားနဲ့ပြောပြစီယေရှုတင်တယ်။ဘုရားသခင်ကောင်းချီးပေးပါစေလို့ယေရှုဆိုပြောချင်တယ်။ဒုတိယတစ်ချက်အနေနဲ့ဒီနှစ်ပါဝင်ခြင်းနဲ့ဆိုရင်လို့နော်နီလာနေမျိုးမျိုးရှိပါတယ်။နီလာတစ်ကတော့ website ကိုသွားပြီးတော့မှဟလာmcathailand.com မှာသွားလို့ရှိရင်အဲ့ဒီမှာဆက်သွယ်လို့ရတဲ့နေရာလေးရှိတယ်။အလူငယ်ပို့ချင်တယ်ရေးလိုက်ပါ။ဆိုကျွန်တော်စီတာဝန်ရှိတဲ့သူကအီးမေးလ်ပြန်ပေးမယ်အကောင့်နံပါတ်ပေးမယ်။ဒါမို့လဲ MoneyGram နဲ့ပို့လို့ရတာရှိတယ် Western Union နဲ့ပို့လို့ရတာရှိတယ်။ Western Union နဲ့ပို့တဲ့အခါမှာသွားပြီးတော့မှထုတ်လို့လွယ်တဲ့လူနာမည်ကိုပေးတတ်တယ်။ဥပမာဆရာမAAWin ဆရာမရေးနာမည်သုံးတာရှိတယ်ဆရာမထွမြနာမည်သုံးတာရှိတယ်ရင်းနှီးတဲ့အပိုင်းနဲ့လောက်ကြတာဖြစ်ပါတယ်နော်သို့တော့အရေးကြီးတာကတော့အသင်းတော်တဲ့ကိုအားလုံးရောက်တယ်အာမခံပေးပါတယ်ဒီငွေတွေကလမ်းပေးမှာမရောက်ဘူးအသင်းတော်ရဲ့စင်းတဲ့ကိုပုံဝင်တယ်ပြီးတော့မှ receipt ထုတ်ပေးတယ်အဲ့ဒီအရာကိုလည်းပြန်ပြီးတော့ပို့ပေးမယ်ဒါကြောင့်မလို့နာမည်သုံးပေမဲ့ဒီငွေတွေကလမ်းပေးမှာဟိုလူသုံးပြီးတော့မရောက်ဘူးဆိုတာဒီကိုတော့တတိပေးခြင်းနံပါတ်1တစ်ချက်နေတဲ့ကတော့ဟလာအလူငွေတွေနဲ့ပို့ခြင်းနဲ့ဆိုလို့ရှိရင်တော့နော်အကောင့်နံပါတ်နဲ့ပို့ခြင်းနဲ့ဆိုရင်ပို့လို့ရတယ်ဆရာစောမင်းနံပါတ်နဲ့ပို့လို့ရပါတယ်ဆရာတူကြနံပါတ်နဲ့လည်းပို့လို့ရပါတယ်လို့အဲ့ဒါကတော့ရှင်းလိမ့်မယ်နံပါတ်လည်းခက်လိမ့်မယ်ဆိုတော့ဟိုအောက်မှာစာလန်လေးထိုးပေးထားမယ်အဲ့စာလန်ထိုးတဲ့အတိုင်းမှတ်လိုက်ပါပို့လို့ရပါတယ်ဆိုတဲ့အကြောင်းကိုယေရှုနာမနဲ့ပြောပြစေကဲရှင်ဆရာနောက်ဆုံးအနေနဲ့ဒီကပအရေးရမှာရှိရဲ့ယုံကြည်သူကြီးကိုမှမရဘူးဆရာအပြစ်ပါမလားခွန်အားပေးတာချက်ပေါ့နော်တင်တို့ရဲ့ခွန်အားပေးခြင်းတင်တို့အတင်းတော်အတွက်ယက်တီပေးခြင်းကကျွန်တော်တို့ခွန်အားဖြစ်တယ်လို့ပြောပြစေ MCA website ကိုကြည့်တယ်ခွန်အားရတယ်ဆိုတဲ့ဖုန်းဆက်ကြတဲ့သူတွေရှိတယ် website လေးနဲ့စာရေးတဲ့သူတွေရှိတယ်ကျွန်တော်တို့လည်းအရန်သူစကားမြောက်ကြားတဲ့အခါမှာဝမ်းသာပါတယ်ယေရှုလည်းတင်တဲ့ဆွေးကြောင်းနံပါတ်1ပြောခြင်းနဲ့နံပါတ်2ကတော့ခရစ်တော်ရှင်ဘုရားကြွလာဖို့နှီးပါပြီတဲ့တတကိုပြုပြင်ပြောင်းလဲစေနိုင်ငံတော်တွေတာပြီးပါဝင်ကြရပါနိုင်ငံတော်လို့ပြောလာတဲ့အခါမှာပျောက်ဆုံးဝိညာဉ်များကိုချစ်တဲ့နှလုံးသားအသက်တာမှာဘုရားကိုချစ်တဲ့နှလုံးသားနဲ့ယက်တည်တော်သူဖြစ်ရဲ့ဘုရားဘုန်းကိုဆောင်တော်သူများဖြစ်ပါလို့ဆရာအနေနဲ့အာမခံစကားလေးပြောခြင်းနဲ့ဘာကြောင့်လဲဆိုတော့ထာဝရနဲ့သင်္ခါရဟာသင်္ခါရရဲ့အရာကိုသုံးပြီးတော့ထာဝရကိုဝင်ရမှာဖြစ်သင်္ခါရမှာတင့်အတွက်ဘုရားကပြင်ဆင်တဲ့ကောင်းကြီးမင်္ဂလာနဲ့ထာဝရကိုယူဆောင်သွားမှာဖြစ်တော့ကြောင့်ဘုရားနိုင်ငံတော်အတွက်ပါဝင်ပါဘုရားနိုင်ငံအတွက်ယက်တည်ပါဘုရားနိုင်ငံတော်အပေါ်မှာဂုဏ်ယူပါလို့ဆရာကနောက်ဆုံးပိတ်နေတဲ့နောက်ဆုံးဆက်သူတွေစကားလည်းပြောချင်တယ်တရားဟောပွဲအတွက်ဆုတောင်းပေးဖို့လည်းထပ်မံပြီးတော့မှပတိပေးပြောလို့ခြင်းပါတယ်လို့အလူဝေးပို့တဲ့ဒီပုံမှန်များပေါ်မှာလည်းဘုရားကိုကောင်းချီးပေးပါစေဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆရာရောက်စီတိုင်းကိုဘုရားကိုကောင်းချီးပေးပါစေဘုရားကိုကောင်းချီးပေးပါစေYeah.
अहिले थाइल्यान्डमा पनि पानी बढेको कारणले धेरै नोक्सानहरु भएको हामी देखिरहेका छौं। सबै पानी बढेर विभिन्न किसिमका दुर्घटनाहरू, समस्या, झमेलाहरू भइरहेको छ र हाम्रो धेरै बर्मिस जातिहरू पनि पानी बढेको कारणले गर्दा आप दुःख कष्टमा परिरहेका छन् र धेरै दुःखमा परेकाहरू बढिरहेका छन्। र अहिले पथुमथानी भन्ने ठाउँको एउटा लाङसिट भन्ने जिल्लामा पनि पानी बढेको कारणले हाम्रो एउटा एमसिए मण्डली पनि त्यहाँ पानीले नोक्सान गरेको हामी देखिरहेका छौँ। र साथै हाम्रो मिस खाउनाले भनेको खबर हेर्न हामी गइरहेका छौँ। ကျမတို့အခု MCA အောင်မြတ်တင်းတော်ရောက်နေတာဖြစ်ပါတယ်ဒီရန်ဆက်တင်းတော်မှာရေဝင်ပြည့်နောက်မှာလွန်ခဲ့တဲ့ပတ်တော့ကျမတို့သွားခဲ့တာဖြစ်တယ်ဒီတစ်ပတ်တော့ဒီအောင်မြတ်မှာရေတချို့နေရာမှာတွေပေါ့နော်ရေဝင်လာပြီဆိုတော့အသက်ကြောင့်မို့ကျမတို့ဆရာနဲ့သူလာရောက်ရေလာရောက်ပြတင်းသူအတင်းသားတွေလာရောက်တွေ့ဆုံတာဖြစ်ပါတယ်ကျွန်တော်ခုနလမ်းထိပ်နားမှာတော့ရေရောက်ကုန်ပါပြီနောက်နေ့ရက်၃ရက်မကြာခင်နောက်နေ့
ွားရပါတယ်တိုးတော်လည်းကျွန်တော်တို့မဟာချိုင်းနေပတ်ပြီးတော့ဒီလိုပတ်ပြီးတော့ပြန်ပွေဝင်တဲ့အချိန်မှာနှစ်နိုင်ခွဲတော့ကြာပါတယ်လို့ဟုတ်ကဲ့ဒီဒီအောင်မြတ်အတင်းတော်လွန်ခဲ့တဲ့3လ2လ3လလောက်တော့အမှုတော်ဆောင်ခဲ့တဲ့ညီမလေးမတသက်ငယ်အမှုတော်ဆောင်ခဲ့တဲ့နေရာလေးဖြစ်ပါတယ်ခုလက်ရှိတော့ဒီအတင်းတော်မှာအမှုတော်ဆောင်နေတဲ့ဆရာတော့ဆရာဦးကောင်းမြတ်ဖြစ်ပါတယ်ဆရာဦးကောင်းမြတ်ကိုဒီအတင်းတော်ရဲ့ဒီအုတ်မြိုင်မြို့ရဲ့ယုံကြည်သူတွေရဲ့အခြေအနေနဲ့ပတ်သက်ပြီးမြန်မာလူမျိုးတွေရဲ့အခြေအနေနဲ့ပတ်သက်ပြီးသွားရောက်မေးမြန်းရအောင်ဟုတ်ကဲ့လားဟုတ်ပါပါဟုတ်ကဲ့မင်္ဂလာပါရှင်အခုကျွန်မဘေးနားမှာအတူထိုင်နေတဲ့ဆရာကတော့ကျွန်မတို့ MCA အုတ်မြိုင်အတင်းတော်ရဲ့တင်းဦးဆရာဆရာဦးကောင်းမြတ်ဖြစ်ပါတယ်မင်္ဂလာပါဆရာမင်္ဂလာပါခင်ဗျာဆရာတို့ဒီအုတ်မြတ်အတင်းတော်မှာအတင်းသူအတင်းသားဦးရေဘယ်လောက်ရှိလဲဆရာအတင်းသူအတင်းသားဦးရေ40ရှိပါတယ်ခင်ဗျာဟုတ်ကဲ့ရှင်အခုဒီတရက်နှစ်ရက်တော့အတွင်းမှာပေါ့နော်ကျမတို့ရေဒီအုတ်မြတ်မြို့ရေဝင်လာမယ်လို့သတင်းကြားပါတယ်ဒီအချိန်နေနဲ့ပတ်သက်ပြီးဆရာဘာတွေများအတင်းသူအတင်းတော်အနေနဲ့ဘာတွေများပြင်ဆင်ထားတာတွေရှိလဲဆရာအခုနေ့အချိန်ဒီမှာတော့အတင်းတော်အနာကိုတော့ရေတော့လျှောက်ပြပေါ့တို့တော်လဲဒီတရက်နှစ်ရက်အတွင်းမှာရောက်လာမယ်လို့သတင်းကြားထားပါတယ်ဒီစနေကျင်းကတော့ရေလွှမ်းမှုချင်းခံရတဲ့အတင်းတို့အတင်းသားတွေဒါရောက်နေထိုင်နေဖို့အတွက်တော့အတင်းတော်ကနေပြီးတော့ဆန်အနေနဲ့အစီစာငပိတ်တွေတော့ဝယ်ထားရှိပါတယ်။ဟုတ်ကဲ့ရှင်။အဆရာရဲ့အတင်းတို့အတင်းသားတွေထဲမှာဒီရေတချို့နေရာမှာရေသူတို့နေတဲ့နေရာမှာရေရှိရေဝင်လာပြီးလို့ကြားရပေါ့နော်။အခါကျတော့သူတို့ဘယ်လိုမျိုးအခက်ခဲအခြေအခက်ခဲရှိလဲဘယ်လိုအခြေအနေရှိလဲဆိုတာတစ်ချက်ပြောပြပါဆရာ။ဟုတ်ကဲ့။သူတို့မှလည်းအခြေအနေကိုကြိုသိထားတော့ကိုတင်ဝရတဲ့အစားတော့ရှိပါတယ်ဟုတ်ကဲ့ခက်ခဲကတော့တော်ဖို့လာဖို့ခက်ခဲပဲဖြစ်နေပါတယ်အချို့နေရာမှာလှိမ့်ရသွားတဲ့အဆင်ရောက်တော့ပါပြီဟုတ်ကဲ့ဒါကြတော့ဒီရေလွှမ်းမှုဒီရေပေးကြပါတော့
จ้าลูกพม่าพี่เพียงเนี่ยตื่นตัวตื่นตาเลยสีหลาแต่ช่วงนี้อามารู้ดอกพม่าพี่เพียงตัวเรื่อยอันนี้สีเรื่อยลูกจ้าเรื่อยเสียรู้ตื่นตัวตื่นตาเรื่อยอ๋อเป็นลูกเลี้ยงเช่นเนี่ยโอเคสิบาทเนี่ยมันนี่ก็เป็นจุดนั้นสิอาทิตย์นั้นสิบองค์พม่าพี่เพียงน้อยบาทเนี่ยยังมีบาทเดียวพม่าพี่ยังมีบาทเดียวเพียงคนละตัวจำนวนเลยเพียงบาทเนี่ยโอเคเช่นคุณลูกพี่จะไปเรื่อยตัวเสียเอาเจ้าจุดเนี่ยเสียเอาพี่อาทิตย์กันกางจีบีบาสิอเมนมิงลาบากูอากูว่าบาลูมิโอแล้วเดี๋ยวลูมิโอเลยอากูว่าดีมาเล่าเนี่ยล่ะเล่าไปเลยมาย้อนยามาลูกยังล่ะโอเคใช่อากูว่าประมาณพี่เบนซาดีอันเลยเดี๋ยวแต่ช่างมิโอเนี่ยดีอากูดีอุ้มใหญ่มาเล่าแต่เป็นนี่เราชิบแล้วกูเดี๋ยวเล่นเนี่ยเราพี่เลยเล่นเนี่ยดีอากูรู้เนี่ยเนี่ยมาเย็บเล่าจีเลยยี่ตีเลยยี่อ๋ออากูว่าอามาเอรีเนี่ยมาเนี่ยลูมิโอเราบ่เนาะနေလို့မရလို့ပမာပြပြမှာပေါ့နော်အခုအဲ့ဒီအကိုတို့နေတဲ့နေရာမှာပမာလူမျိုးတွေတဝဲလူမျိုးတွေလူဘယ်နှယောက်ယောက်လောက်ရှိသေးလဲမရဘူးပဲသိခါပြအမသူတို့အမပဲနေသေးလားဟုတ်ဒါလေးမနေဟုတ်လားဒါကျတော့စားစိတ်တွေရောသူရိတ်ခါတွေရောရှိသေးလားစားစရာတွေရှိသေးလားသူတို့ရှိတယ်ခါပြသူတို့ကအိမ်မပြန်ဘူးတဲ့လားကောလငန်းရေခန့်ရင်ပြန်လို့လုံးမပေါ့ဟိုရေခန့်အောင်စောင့်ပြီးမှအလုတ်ဆက်လုပ်အောင်မအကိုကပြန်လာအောင်မလားကျွန်တော်ပြန်လာမယ်လေလောက်လောက်ပေါ့နေလိုက်ပြန်လာတလားလောက်တော့နေပြပြန်လာမယ်โอเคจีซูเวอะกูตวยอ่ะล่ะเอวันตาบาเรพยาธิคินกาวจีไปบาซิเฮ้ยบ๊ายบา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 ยกอโฟกาอ๋อสู้เปล่าสู้เปล่าเนาะโหลเออมันจะเสร็จอันนั้นพอวันนี้ไม่จังแล้วเนี่ยอันนั้นเนี่ยอันนี้จะเนี่ยสินะองค์โน้นเนี่ยเช็ดตาเลยองค์โน้นเปล่าหรออันนั้นพอวันนี้ไม่จังแล้วก็อันนี้ไปเลยว่าอันนั้นนั่นครับอันนั้นนั่นครับโอเคโอเคอุ้มยาติมาหมดสองแล้วเราจ่ายไปเลยต้องได้ชิ้นตัวเนาะเฮ้ยสาธุพ่อรู้ว่าตัวหลวงแค่แค่ชิ้นเลยสาธุพ่อตัวแค่แค่ติมายุ่งชิ้นตัวหมอมีอยู่ที่มีโมลินูเลสปาร์สักเนี่ยลอสปาร์ไอ้สักเนี่ยกันนี่เนาะพี่ขอเย็นเนี่ยตัวมันได้เยอะเอาคงเสียตะโบได้หรือเปล่าคงเสียตะโบเนาะอุ๊ดอุ๊ดก็ไม่อยากไม่อยากเห็นตัวตัวเองเนี่ยเดี๋ยวมาชิ้นในบิดาเนาะคงจะชิ้นในบิดาอ๋อตัวที่มาเล่าตลาดละโอเคเดี๋ยวมาชิ้นอันนี้พี่จะมาชิ้นในดูว่าบาเล่าเราจะเลยกูมาสับไปยงเนี่ยตัวชีสยงเนี่ยชีสยงอะไรโอเคเสียพี่เราหัวเสียอุกามีอะไรติดหน่วยติดหน้าเลยว่าป่าอาบยาพี่ป่าเราลงจากงานตัวอาบยาสเปย์อยู่เนี่ยชิยงมาแล้วทำยาป่าเนี่ยชิยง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 อ๋อชิยงนะเออสุดรถตู้ดีมาตู้รถพลูเออตู้รถพี่อาจารย์หน้าพวกเชียงบินไหนแต่นึกว่าเนี่ยไปเยี่ยมยาในจังหวัดยาป่าเนี่ยฮัลโหลอ๋อไม่ทำเยอะสุดอุกามีอะไรลงเลยตู้รถไปเยี่ยมยาไปแล้วตู้ไปเยี่ยมยาตอนเองเองมาตอนก็คงเซ็ตลงไปผมเซ็ตตอนลงไปทำอ่ะอ๋อซานิมลาเร่งดูผมเซ็ตตอนลงไปทำกูก็มีอะมหาชัยเนี่ยเปล่าเลยอ่ะเนาะโอเคมหาชัยเอ็มซีเนี่ยเปล่าเลยอ่ะเนาะเสียสันนี่เนาะติโมเดย์บ่เสียสันนี่ติโมเดย์บ่เออกูก็ว่าเลยว่าจะรอตัวตัวเงี้ยเงี้ยมีตาจะรอว่าหนีลาแล้วเนาะทอมมาพงลาแล้วเนาะตาจีเนาะตาเงี้ยตาจีตั้งเงี้ยเนาะตั้งเงี้ยจะเราทำตั้งเงี้ยก็ทำมาพูดเอ็มซีเต้นดอยเย่อูเต้นยูเย่อูเต้นยูเนี่ยตูเสียอูเต้นยูเอ็มยูเต้นยูตูพี่เด้อเนาะมาตั้งยี่ตูบ่เนาะเออสรเอาจะเกิดอะไรเนาะไอ้เรื่องนี้ล่ะเนาะที่มาลุ่นละลุ่นเนาะไอ้เนาะเสียลุยโน่ที่มาตั้งนาตะขาลาบีเด้อเปล่าโอเคเสียอะคู่ลาไหนนี่ล่ะมาลาเราเสียมาลาเราเนาะเออเออเอาไปมาจู่ๆล่ะสามีอะไรจู่ๆเว้ย
就住那儿就住那儿就住那儿啥地方呗三地方三地方可以你没有报我帮忙你没有呗库本马勒路呗那辣椒多少那辣椒多少哦小我检查吧把检查弄过来应当检查哦哦，所以我嘛表嘞，把路也没路表嘞。小我一三年底多，开始每月补费来打工咯，要开始每月他一共一下得耶。哦。啊，所以养费来的，哎，那小我路表来嘞，开始一百养费打工咯，哎，费来的一千个四零四零打工咯，嗯嗯，啊，路没说到小我费了费的，啊，所以小我路也没得工咯，啊啊，那我讲费吧，拉路表来看下咯。จะมาอะไรแบบเพื่อเสียวมีอะไรจะมาที่ตันต้องไปกดตู้หรือลาบอนน้องอะไรเสียวเป็นเราเข้าใจเลยถ้าสุดนี้เราจะมาเพื่อเสียข้าวบอนน้องเพื่อทำอะไรอย่างนี้เพื่อเราบ้างเนี่ยไอ้การที่มาใส่ยี่ปีนั่นบอนน้องเสียวก็สุดยอดเลยถ้าเราเพื่อเสียเงินเสียวไอ้นั่นสมาร์ทยาเป็นอะไรก็มาละกูเพื่อเสียก่อนน้องว่าเปลี่ยนป้าเพื่อเพียงป้าฉีดมาเพิ่มมาก่อนสนิทเป็นไม่ฉีดก่อนเนาะถ้าลูกจะไม่สามารถผ่าตัดนอกเวลาโอเคอ่าแล้วว่าเสื้อชีวิตเสียละไปมาจะเช็งปีได้เด็กไปได้ดอเสี่ยวไอ้เสื้อชีวิตใจเสี่ยวมาละไอ้ป้าเลยโอเคโอเคเช็งได้แล้วก่อนไอ้นี่ตัวได้ขาดแล้วยิ่งที่ลูกสุดยอดอ๋อไม่ใช่หรอกเออโอเคเสื้อชีวิตใจก็ต้องชีวิตใจโอเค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 เยซูเยซูพยายามเอาดีแกสายยอกาคนไหนเนี่ยพยายามคิดแต่สุราจันนะยงนะถ้าพูดว่าแบบนี้มาก่อนเนาะผู้ชี้เสือมีบารีลังชิมเอาแก่เอาแก่โอเคถึงแม้ดีว่าถึงพยายามตะคิมเอาแก่เอาแก่เอาแก่เสียสุดตามไปเหมือนนี่เนาะตะคิมเยซูมากระดิ่งต่อชีเด้ดูขันนอนและวางการอะไรมาขันนอนตันเชียบที่อนายอกาเงี้ยเหมือนเราถูกเยอะเลยแกสาบัวคนไหนแต่ก็เยซูนำมาคิดเลยเนาะเสียสุดตามไปเช่นไรแต่แม่กูยงจีพวกเยจีเด้อันนี้ตะติตะคู่ตามไปโอเคถ้าสุดยอดจะสุดตามเลยเนาะโอเคพยายามปฏิบัติเนาะโอเคถ้าสุดให้ดีอนาคตประมาณนั้นเป็นทางเนาะนั่นเป็นทางเนาะนั่นเป็นทางตอนนี้ดูนั่นเป็นทางนั่นเป็นตอนนี้นั่นเป็นทางมีที่ประมาณชีนามาอีที่อันตราชักกับพระฮันโนราคุณกติดอกเบี้ยส่งมาพิจารณาเจ้าเชื้อสุนิบาอีคุณกติดอกเบี้ยส่งมาพิจารณาเจ้าเชื้อสุนิบาเลยโอ้ยที่มีเงินแล้วตอนนี้ก็อ่านอะไรครับจะกี่ชุดก็ต้องนำมาพิจารณาสอบสังสังกับไปเองไหมर संसारको विभिन्न ठाउँहरुमा हुनु भएको हाम्रो सबै नेपाली जातिहरुलाई यो हाम्रो एमसीए को वेबसाइटमा देखिदिनु भएको र साथै हेरिदिनु भएको नेपाली जातिलाई धेरै धेरै धन्यवाद र सबै तपाईहरु प्रत्येकलाई परमेश्वरले प्रशस्त आशीर्वाद दिउन्।